Tem mãe que é desgada minha, pai amei do minha canhá. O vizinho que é louco, banha de bibi zombo. Não chau por São Lulie, banha de ninho a canhá. Sanado de quem já não vai. E nem tu é que domina, de um diva tu é de saia. အလုံးမင်္ဂလာပါ။၃၀ဆယ်လ၂၀၂၀ကျောက်တင်ယူကြည်ချင်းနှစ်ချင်းတင်းတော်အွန်လိုင်းဖြင့်တနင်္လာနေ့ဝိပုကုဝေခြင်းကိုစပြုပြုရန်အတွက်အားလုံးမတ်တာထားလေအတင်းတော်ရဲ့မော်တော်ကိုရွတ်ဆိုကြပါစို့။ကျွန်တော်ကမာသာတော်မူသောကြောင့်အတောင်တော်ရိမ့်နိုင်ဝမ်းမြောက်ပါမည်။၆၀တုံးမြောက်သောဆာသာပိုင်းရဲ့ချောင်းဖျားခြင်းကောင်းကြီးပေးပါစေအားလုံးထိုင်ကြပါပြီ။ယခုချိန်မှာ ဝိပုဇိနေဆိုင်နေအဖွင့်ကျမ်းစာဖတ်ကြားခြင်းကိုဖတ်ကြားပါမယ်။90ခုမြောက်သောဆာလအပိုင်ငယ်1မှ2ဖြစ်ပါတယ်။90ခုမြောက်သောဆာလအပိုင်ငယ်1မှ2ဖြစ်ပါတယ်။အိုဖျားရှင်ဖြစ်တော်မူ၏။မြေကြီးနှင့်လောကဓာတ်ကိုဖန်ဆင်းတော်မူမူမီကိုတော်သည်ရှေ့ကပါအဆက်ဆက်မှစ၍နောက်ကပါအဆက်ဆက်တိုင်အောင်ဖျားသခင်ဖြစ်တော်မူ၏။နှုတ်ကပါတော်သည်ရောက်ချင်းတိုင်ဖျားသခင်ကောင်းကြီးပေးပါစေ။အာမင်။ ဒီခုချိန်မှာပြည်တတ်တဲ့သူကိုယ်တော်ချီးမှုပို့ရန်အတွက်တာမန်အမှတ်စဉ်62အဲဆိုဒီပါကိုရရှင်အခုချိန်မှာဆောဒီပါအဖွင့်ဆူတောင်းခြင်းကိုဆရာစောရဲ့ဟာကိုအဖွင့်ဆူတောင်းပေးပို့ရန်အတွက်ယေရှုနာမတော်အဖြစ်ဖိတ်ခေါ်ပါတယ်အားလုံးပဲဆူတောင်းဆက်ကအနေနဲ့ချရအောင် ဒီနေ့ဒါသောနေ့တင်တဲ့နဲ့ကိုရှင်ဖျားသခင်ရှင်ပြန်ထားမြင်ဟာဒီနေ့ဝင်လိုက်အဖြစ်ဝိပုကိုဝင်ပြတဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီကနေ့ဝင်လိုက်အဖြစ်ဝိပုကိုဝဲတဲ့ချိန်မှာမိပြတ်ခြင်းလိုင်းကြခြင်းလုံးဝမရှိဘဲနဲ့ကိုရှင်ဖျားသခင်နဲ့အတူတသားတဲ့ဒီမှာရှိရဲ့ကြည်နေတဲ့မြေကိုမောင်နှမရဲ့အတူဓမ္မမိတ်ဆွေတွေရောက်ချင်တိုင်းနဲ့အတူတကဝိပုကိုဝင်နိုင်
ပါစို့။오라가라지아선제노두코노야미민자고괴가무려미로무리바야Oh, dear.
တ်များထိုင်နေကြပါပြီ။ဂုဏ်တော်ချီးမွမ်းပေးသွားတဲ့ပိဋကတ်နဲ့သူအားလုံးပေါ်နဲ့ဖျားသခင်ကောင်းကြီးပေးပါစေ။အာမင်။ယခုချိန်မှာအပြန်လာအဖြစ်ဝိပုကိုဝယ်ဖို့ရန်တွေဖတ်ကြားခြင်းကိုဥဆောင်ဖတ်ကြားခြင်းကိုဆရာဒင်းနီယံနေပြီးတော့ဥဆောင်ဖတ်ကြားပေးဖို့ရန်တွေခရစ်တော်နာမတော်အဖြစ်ဖိတ်ခေါ်ပါလေ။ကျောအပြန်လာအဖြစ်ယူကွာဆင်ခြင်ခွန်အားယူနေပုံရအတွက်တပုံစာအုပ်ထဲမှာမတ်ဆင်35ဖြစ်ပါတယ်တပုံစာအုပ်ထဲမှာမတ်ဆင်35ဝိညာဉ်ပကတိအကျိုးများဖြစ်ပါတယ်ဝိညာဉ်ပကတိအကျိုးများတွေ့ရှိပါကတယောက်တပံဖက်ချခြင်းအဖြစ်ခွန်အားယူကြပုံရအတွက်ဖြစ်ပါတယ်ဂလာတိဩရစာခန်းကြီး9ပိုင်းငယ်16မှ26ထိဖြစ်ပါတယ်ဂလာတိဩရစာခန်းကြီး9ပိုင်းငယ်16မှ26ထိဖြစ်ပါတယ်ငါပညာတီကဝိညာဉ်ပကတိအတိုင်းကျင့်ကြလောထို့သောကျင့်နေသာတိပကတိအလိုသို့မလိုက်ပဲနေကြလိမ့်မည်။ကျောင်းမူကားသာတိပကတိနှင့်ဝိညာဉ်ပကတိသည်တပါးနှင့်တပါးဆက်ကျင့်သောအလိုရှိကြ၏။တပါးနှင့်တပါးဆက်ကျင့်ပဲဖြစ်၍သင်တို့သည်ကျင့်နေသောအခြင်းကိုမကျင့်နိုင်ကြ။သို့တော်လည်းဝိညာဉ်ပကတိလိုသို့လိုက်လျင်ပညာတရားနှင့်လွတ်ကြ၏။သာတိပကတိကျင့်လို့သည်သင်ရှားကြ၏ထိုကျင့်လို့ကသူများကိုပြမခြင်းတရားတော်မေတ္တာနိုင်မိဝဲခြင်းညင်ညူစွာခြင်းချင်းကိလေသာလွန်ကျူးခြင်းရုပ်ထုကိုကိုးကွယ်ခြင်းသူတို့ဘာကိုဖြူစားခြင်းယံညိုးဖွဲ့ခြင်းယံတွေ့ခြင်းကုံပြန်ခြင်းအမျက်ထွက်ခြင်းငင်းခုန်ခြင်းအချင်းချင်း क्वे ပြခြင်းတင်း क्वे ခြင်းသူချိုးကိုညှဉ်းဆဲခြင်းသူတတ်ကိုတတ်ခြင်းရှင်မျိုးကိုတောက်ကျူးခြင်းပွဲလုံးခြင်းမှဆက်၍ထိုသို့သောအခြင်းပေသည်ထိုသို့သောအခြင်းကိုကျင့်တော်သူတို့သည်ဘုရားခင်နိုင်ငံတော်ကိုအမြဲခံရကြဟုအထက်သာပြောနေခဲ့ဖြစ်သည့်အတိုင်းယခုပင်လည်းဟာပြောနေ၏ဝိညာဉ်ပကတိအကျိုးမူကားချစ်ခြင်းဝမ်းမြောက်ခြင်းနှိမ့်သက်ခြင်းရှိတ်သိရှိခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းလူမြတ်တိမ်ွေခြင်းကာမကောချုပ်တွေ့ခြင်းပေသည်ထို့သောသောအခြင်းကိုအဖေတရားများမမြတ်တာခရစ်တော်နှင့်ဆက်ဆိုင်သောသူတို့သည်ဇာတိပဂတိကို၎င်းဇာတိပဂတိစိတ်များနှင့်အလိုအဆနှံ့များကို၎င်းလောဘကတ္တိုင်မှရိုက်ထားကြပြီသို့ဖြင့်ငါတို့သည်ဝိညာဉ်ပဂတိကြောင့်အသက်ရှင်လေဝိညာဉ်ပဂတိအတိုင်းကျင့်ကြကုန်အံကျရှိပေကလူကဖတ်ကြားခြင်းအပြည့်ခွင့်ချပွင့်တွေဖြစ်ပါတယ်ရှင်ဤသောကျော်သောကိတိကိုတမန်ချင်းအချင်းချင်းချုပ်ရှင်နောက်ဆက်ချင်းအချင်းချင်းညှို့ဆူခြင်းတို့ကိုရှောင်၍နေချကုန်အံအလုံးမှာပြရှင်တာ၍ကောင်းချီးပေးပါစေအပြန်လန်ဥဆောင်ဖတ်ကြပေးသွားတယ်ဆရာဒေးနီယံပေါ်၌ဘုရားခင်ကောင်းချီးပေးပါစေယခုချိန်မှာပေးလူကြီးမှုကိုပြုဖို့ရန်တွယ်ပေးလူကြီးငွေကိုလူတော်ငွေကောက်ခံခြင်းကိုသူကောင်ကောက်ခံပါမယ်။လူတော်ငွေကောက်ခံနေတဲ့အချိန်မှာစိုးလို့အပြင်တမိနတ်ဘူးဤရွှေရည်ပြီးတော့ဂုံတော်ချီးမွန်ပြီးတော့အတူတော်ငွေဆက်ကပ်ခြင်းကိုဆရာမနော်အိမ်မြန်မြန်ကားပြီးတော့အတူတော်ဆက်ကပ်ပြီးတဲ့အတွက်ဘုရားသခင်နာမတော်အပြင်အလုံးစုံကိုဆက်ကပ်အနံပါလေ။အလုံးမဲမင်္ဂလာပါနေ့ကျေးဇူးတင်နေမယ်ဆိုတဲ့တခြင်းလေးအပြည့်ဖျားခင်ကုန်းတော်ကိုချီးမွမ်းကြပါတယ Yeah.
ကျေးဇူးတင်ပါတယ်ဒီကနေ့ကိုရောဖျားရဲ့ရှိတော်မောင်းနိုင်တိုးဝင်ချင်းကခွင့်ရတော်ကြောင့်ကျေးဇူးတင်ပါတယ်ပြင်ဆင်တော်မူသောနေ့ရက်များဒီကိုရောဖျားရဲ့အံ့ဖွယ်ကျေးဇူးကိုခံစားရပြီးတော့ရှိတော်မောင်းနိုင်တိုးဝင်ချင်းကတဲ့ခါကောင်းကြည့်ပြီးတော်မူပါကိုရောခံစားရသောစုကျေးဇူးများစွာအထက်မှကိုရောကိုပြန်လဲပြီးတော့တင်လူပူဇော်တဲ့ခါကိုရောဒီလက်ခံလဲကောင်းကြည့်ပြီးတော်မူပါကိုရောနိုင်ငံတော်
ြစ်အာမင်လူတော်ငွေကိုဆက်ကပ်ပြီးတဲ့ဆရာမဘုံက၎င်းစိုးလိုအပြင်ဂုဏ်တော်ချီးမွမ်းပေးသွားတဲ့တမိနတ်ပူဤဆွေဘုံက၎င်းပြီးရလူတန်းကြတဲ့သာသမီဓမ္မမိတ်ဆွေအပေါင်းတို့က၎င်းဖရာသခင်ဒီကောင်းကြီးမင်္ဂလာပေးပါစေအာမင်ယခုချိန်မှာပိတ်သက်မြွန်လင်းဆောင်စားနေတဲ့နှုတ်ကပတော်မြောက်ကြားနာဖို့အတွက်နှလုံးသားမြောက်တကားဖွင့်တဲ့ဟောကြားပြီးမယ်ဆရာတော်ဥနုနုခရစ်တော်နာမတော်အပြင်ဖိတ်ခေါ်ပါတယ်အလုံးကိုမင်္ဂလာပါလို့ထပ်မံနှုတ်ခွန်းဆက်ပါရစေ။မင်္ဂလာရှိတဲ့နေ့သစ်နံနက်နေ့တူကျွန်တော်ခြေစတော်ကြောင့်အော်တိုဗလာယနေ့ဆိုရင်ကျွန်တော်30ရက်နေ့တိုင်အောင်ဘုရားသခင်ပို့ဆောင်ပါရစေ။ပို့ဆောင်တော်မူသောဘုရားသခင်နာမဘုန်းကြီး၍မင်္ဂလာရှိပါစေ။ခြေရှိခွန်အားယူတဲ့မြန်မာပြည်တစ်ပြည်လုံးနဲ့ပြည်ပနိုင်ငံသီးသီးတစ်ကမ္ဘာလုံးကနေကြည့်ရှုနေတဲ့ခြေတော်ညီကိုမောင်မအားလုံးကိုကျွန်တော်နှွေးထွေးလိုက်လဲစွာကြိုဆိုသလိုတဲ့တော့အားလုံးပေါ်သို့နှုတ်ကပတ်တော်ရဲ့အရှင်သီးဟူသောထာဝရဘုရားထံတော်ပါမှကောင်းကြီးမင်္ဂလာတက်ရောက်ပါစေ။ကြောက်ရွံ့တွင် Faith Baptist Church Page ကနေကြောက်ရွံ့တွင်ယုံကြည်ခြင်းနဲ့ချစ်သိတော်ရဲ့တင်းကုန်နေတဲ့ဝိပုကိုးကွယ်ခြင်းကျွန်တော်နဲ့တူတသားတဲ့ဝိပုကိုးကွယ်နေတဲ့သူအားလုံးကိုကျွန်တော်အထူးပဲယေရှုတင်လျက်တင်းတို့အားလုံးကိုဘုရားသခင်ရဲ့
မျက်နှာပေးခြင်းနဲ့ဂိယုနာတက်ရောက်ပါစေလို့ထပ်ပြီးဆုမွန်ကောင်းတောင်းပေးလိုပါတယ်။နောက်ကဘတော်အတွက်ဆက်ကပ်ကြပါစို့။ဖျားသခင်ကြောက်ရည်တွင် Faith Baptist Church Facebook page ကနေကြည့်ရှုနေတဲ့ online ပရိသတ်အားလုံးကိုသခင်ရှုနာမနဲ့ကောင်းချီးပေးတယ်။ကျွန်တော်နဲ့တသားတည်းဝတ်ပြုကိုးကွယ်နေတယ်။ကျွန်တော်တယောက်နဲ့တယောက်နေရာမတူဘူး။ရှိနေတဲ့အနေအထားမတူဘူး။သို့ပေမဲ့ယုံကြည်ခြင်းတူပါတယ်။တူညီတဲ့ယုံကြည်ခြင်းနဲ့တိုးဝင်ချင့်ကပ်ခြင်းကြောင့်ဒီကနေ့ကြားရမယ့်တရားစကားဒီဆောက်ချာဖြစ်စေပါကျော်ပြောနေတာထက်ကိုရောပြောနေခြင်းသာဖြစ်စေပါသခင်ရှုနာမအားဖြင့်ဆုတောင်းခဲ့ဝေငှပါれဖျာအာမင်ဖျာသခင်ရဲ့ခြေစတော်ကိုချီးမွမ်းပါれကျွန်တော်ခေါင်းစဉ်တစ်ခုလိလာနေတယ်လွန်ခြင်းဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်လိလာနေတာဖြစ်ပါれလွန်ခြင်းဆိုတဲ့ခေါင်းစဉ်ကိုကျွန်တော်လိလာနေတယ်လွန်ခဲ့တဲ့ပတ်ကတော့အရွယ်လွန်ကြောင်းကျွန်တော်ဖော်ပြခဲ့တာဖြစ်ပါれနော်ဒါကျွန်တော်တို့လုပ်ခဲ့တဲ့ဘက်ကဆာရာဆိုတဲ့အမျိုးသမီးကအရွယ်လွန်သွားတယ်။ခလေးမမွေးနိုင်ဘူးပြောချင်တာ။ဒါပေမဲ့ဘုရားသခင်ပေးတဲ့အခါသူခလေးပြန်ရတယ်။အဲဒါကိုကျွန်တော်တို့အများကြီးသိလာခဲ့တာဖြစ်ပါတယ်။အဲ့တော့ဒီဒုတိယလွန်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမပြောခင်မှာပေါ့နော်။အရှင်းဥစွာစကားလေးလုံးပြောချင်တယ်။လောကမှာအခက်အခဲဒုက္ခတွေကြောင့်မငြီးပါနဲ့တဲ့။အဲ့ဒါတွေကိုတန်ဖိုးထားပါ။ဘယ်ကြောင့်ဆိုတော့သင်တိုးတက်ဖို့တော့အဲ့ဒီအရာတွေကလှေကလေးတွေဖြစ်တယ်တဲ့။ပြပြောပြခြင်းနဲ့ခက်ခဲဒုက္ခတွေဆိုတဲ့မကြီးပါနဲ့တဲ့အဲ့ဒီအရာတွေကိုသင်တပူထားပါတဲ့အဘဲကြောင့်ဆိုတော့သင်တိုးတက်အောင်မြင်ဖို့အတွက်အဲ့ဒီအရာတွေကဘာတွေလဲလေကလေးတွေဖြစ်တယ်ယောသတ်ဆိုတာဟာလားအကိုရေရောင်းစားခါနဲ့တွင်းနဲ့ချက်ခါနဲ့ပေါ်တီပါမိမထောင်နဲ့ထပ်ထည့်တယ်အဲ့ဒါသူ့ရဲ့လေကလေးတွေပဲနောက်ဆုံးဘရင်ဖြစ်သွားတယ်မကြီးလို့ဣသရေလလူမျိုးတွေဟာလားဒီခါနဘီဝင်သွားတဲ့အခါမှာတချို့ဆက်နှယောက်လွတ်လိုက်တဲ့ကဟလား၁၀ယောက်ကညီးတယ်ဟာအခါနာလူမျိုးတွေကငါတို့မနိုင်ဘူးမဖြစ်နိုင်ဘူးသူတို့စပစ်သီးတော်၂ယောက်ထားရတယ်စပစ်ခိုင်တော်မှဟလားဟာသူတို့ညီးတော့သူလေကလေးလိုမသတ်မှတ်ပဲညီးလိုက်တဲ့ကအဲ့၁၀ယောက်ကပြုတ်ကြကြံနေပြီယောရှုကာလတ်ကဘယ်ဝင်သွားလဲခါနန်ပြည်ဝင်သွားတယ်တောက်ဒီကနေ့ချက်တော်ညီကိုမောင်မမများအွန်လိုင်းကနေကြည့်ရှုနေတဲ့ 1.2K ကြော်ကြည့်ရှုနေတဲ့ချက်တော်ညီကိုမောင်မမများအားပေးကြပါတယ်အခက်ခဲပြဿနာဆိုရင်မညီးပါနဲ့တဲ့အဲ့ဒီခက်ခဲတွေကတင့်တော့ဘာတွေလဲလေကလေးတွေဖြစ်တယ်မိဆွေဒါကြောင့်ဒီနေ့ဘုရားသခင်ကတင့်ကိုထိတ်ဆုံးဆွဲတင်ခြင်းလို့တခါလေးတင့်ကိုခက်ခဲထဲတဲ့အခါရှိတယ်မကြမ်းမာခြင်းထဲတဲ့အခါရှိတယ်ဟာလားဒုက္ခယောဂါပြဿနာတွေထဲတဲ့အခါရှိပါတယ်ဘုရားကသိပါတယ်မထဲ့ခြင်းမဟုတ်ဒါပေမဲ့သင်ဟာပူရင်ချက်ဖို့သင်ဟာဒီအရာတွေတက်ပြီးတော့ဟာလားလေကလေးအဲ့ဒါလေကလေးတွေပဲအဲ့ဒါထိတ်ဆုံးရောက်ဖို့ဘုရားသခင်ကဘာဖြစ်တာလဲတင်ပေးတာပါဒါကိုကျွန်တော်တို့ကရှေ့ဦးစွာဝန်ခံတက်ဖို့လိုတယ်တော့ကျန်သာမှာခက်ခဲကိုလေကလေးလို့သတ်မှတ်တာယောသတ်လေကလေးလို့သတ်မှတ်တာသူတက်သွားတာနောက်ဆုံးဘုရင်ကဖြစ်သွားလေကလေးလို့သတ်မှတ်တာဒန်ယေလသူအသက်လွတ်အဖန်းခံလာကျွံဖြစ်ပန်းခံလာဒါပေမဲ့သူကခက်ခဲပြဿနာကိုလေကလေးဖြစ်သတ်မှတ်လိုက်တာနောက်ဆုံးဘာဘူးလို့နိုင်ငံဝင်ကြီးဖြစ်လာတယ်နောက်ကျန်သာမှာယောဘဒီဟာလာတာမီးဆယ်ယောက်သိပြီးတော့တရက်ထင်းမှာဟာလာဆုံရှုံသွားတဲ့သူ့ရဲ့ဆုံရှုံမှုဟာဘသူနဲ့မှမတူတဲ့ဆုံးရှုံးမှုပြောချင်တာဥစားမျိုးတစ်မျိုးလုံးမှသူတယောက်တည်းဆုံးရှုံးတာတောင်သူ့ကိုလာပြီးတကင်ချင်းတွေကအပြစ်တောင်တင်တာသူတကင်ချင်းတွေကအပြစ်လာတင်တာဟိုအကောင်ပြောသလိုနဲ့အပြစ်လာတင်တော့ဘုရားသခင်ကပြောတယ်အဲ့တကင်ချင်း၃ယောက်ကိုနောက်ဆုံးယောဘ၂ဆကောင်းကြီးရတဲ့အချိန်မှာယောဘကိုနဲ့ပြန်ပြောခိုင်းတယ်အဲ့တကင်ချင်းတွေတဲ့မင်းကိုပြန်တောင်းပန်ခိုင်းငါ့ကိုပြန်ပြီးရစ်ပူဇော်ခိုင်းတယ်နောက်မှဆိုမင်းသက်ဆိုးတဲ့အရာသူတို့ကြီးလာတော့မှနောက်ဆုံးသူတကင်ချင်းတွေပြန်တောင်းပန်ပြန်ပြီးဖေယောကိုရစ်ပူဇော်ပေးရတယ်ဘာကြောင့်လဲဆိုတော့ယောဘကိုဘုရားသခင်ကဒီဆုံးသမ်းခြင်းစာတောင်ခွင့်ပေးလိုက်တာလှေကလေးလှုပ်ပေးလိုက်တကယ်လို့သူနှစ်ဆရသူနှစ်ဆရပြီးနောက်ပိုင်းမှာလုံးဝအဲ့ဒီဟာလာဆုံးရှုံးခြင်းထပ်မလာတော့ဘူးပြသူတတ140တိသူကောင်းကြီးနှစ်ဆနဲ့ပြီးဘုန်းတော်ဝန်စားတယ်တကယ်ကျွန်တော်တို့ပြင်းထန်လာတဲ့အခက်ခဲတွေဝင်လာလို့စိတ်တမချပါနဲ့တင့်တော်လှေကလေးဘုရားသခင်ကထောင်ပေးနေခြင်းဖြစ်တယ်လို့ဝန်ခံတဲ့သူတွေဘုရားကောင်းချီးပေးပါစေတရားဒီကနေ့လွန်ခြင်းเนาะလွန်ခြင်းမှာအဓိကကျမ်းကမာကုခန်းကြီး30 29เนาะအဲ့တော့ဒါနဲ့ပတ်သက်ပြီးလေကျွန်တော်ဖတ်ပြီးသွားပြီเนาะဘုရားသခင်ကြီးခတ်သိမ်းတော်မူတတ်နိုင်တယ်ဆိုတော့မာသဲခန်းကြီးမာကုခန်းကြီး30 29မှာတော့တွေ့ရပါတယ်အဲ့တော့လွန်ခဲ့တဲ့ဘက်ကကျွန်တော်လေ့လာတယ်အရွယ်လွန်ဆာရာဟေဗဲ17မှာဟာလာ तू ကဘိုက်သေးပေမဲ့ဘုရားသခင်တကူကြီးတယ်ဆိုတော့ယုံလို့သူကလေးရတယ်ဒါနဲ့ပတ်သက်ပြီးကျွန်တော်အများကြီးအရွယ်လွန်ကြောင်းကျွန်တော်လေ့လာခဲ့ပြီဖြစ်တယ်ကဲဒီကနေ့နံပါတ်1ဒုတိယလွန်ကအချိန်လွန်ကျမ်းစာမှာအချိန်လွန်သွားတာတခါလေဘုရားမှာဟာလားဟာလူနေနဲ့အချိန်လွန်သွားပြီမဲ့ဘုရားသခင်ကအချိန်မတန်သေးတဲ့အခါရှိတယ်အာမင်ပြန်ပြောမယ်သင်တော်တော်တချို့အရာအချိန်လွန်သွားပြီဒါပေမဲ့ဘုရားသခင်တော်အဲ့ဒါအချိန်မတန်သေးဘူး
ဥပမာဆိုတော့ကာနာမျိုးမင်္ဂလာဆောင်သူတို့အတွက်တော့အချိန်လွန်သွားပြီဗောဇမီကိုသွားလို့ဒါပေမဲ့ဖိယားသခင်အတွက်သခင်ယေရှုခရစ်တော်အတွက်ကအဲ့ဒါအချိန်မတန်သေးဘူးဒါကြောင့်ဘာပြောလဲငါအချိန်မတန်သေးငါအချိန်မရောက်သေးလို့ပြောတာဟလာမေရိုမာရီယာအစီကံနေကိုဟလာသူစိတ်ခိုင်းတဲ့အတိုင်းပဲလုပ်လိုက်ပါအားတဲ့နော်တမန်ချမ်းဆောင်မှာအဖို့ပြမေရိုမာရီကိုယ်တိုင်ဟလာသခင်ယေရှုတို့ပြောတဲ့အခါမှာသခင်ယေရှုဘာပြောအချိန်မတန်သေးပါဘူးတဲ့ဒါပေမဲ့အချိန်တန်တဲ့အခါတော့လုပ်ပေးပါတော်ကလေးတဲ့အတွက်တော့အာအချိန်လွန်သွားပြီပဲဘုရားသခင်တို့အချိန်မတန်သေးဘူးဟာဒီကိစ္စဒီလိုဒီချိန်ဆိုဖြစ်ရမယ်ဟေ့ဟိုချိန်ဆိုဖြစ်ရမယ်ဟေ့ဒါပေမဲ့အချိန်တည်းကလွန်သွားပြီဒါပေမဲ့ဘုရားသခင်တို့အဲ့ကိစ္စအချိန်မတန်သေးဘူးဒါကိုပြောချင်တာအချိန်လွန်ဆိုတာအဲ့ဒါကိုပြောတာပြန်ပြောမယ်တင်းတို့တချို့ဒီကိစ္စဟိုကိစ္စအချိန်လွန်သွားပြီဟေ့ဒါတင်းတို့အချိန်လွန်ဒါပေမဲ့ဘုရားသခင်တို့အချိန်မတန်သေးဘူးဒါကိုဒီနေ့သိသွားရင်ဒါတန်ဖိုးရှိတယ်ဘုရားသခင်အချိန်တန်ရင်လှုပ်လှုပ်တယ်ဖျားအချိန်တန်လို့လှုပ်တဲ့လှုပ်ဘယ်သူမှတားလို့မရအောင်မိတ်ဆွေဒါပေမဲ့ဖျားအချိန်မတန်မဲ့တင်ဆွတ်လှုပ်လိုက်ကြည့်သင်္ကန်းစာပဲရမှာကျောင်းသားမအဲ့လိုဆွတ်လှုပ်လို့သင်္ကန်းစာရတာတွေရှိတယ်ဖျားသခင်နဲ့အာရန်ယေဝနေအေးတိုင်းစကားပြောတယ်နော်ညနေတိုင်းစကားပြောတာတောင်းဟာလာကျွန်တော်တို့လည်းညနေတိုင်း၃နာရီခွဲဆို live လင်းဘုရုတောက်ချဆို၄နာရီခွဲ live လင်းညနေအေးတိုင်းအဲ့ဒါ၃ခွဲ၄ခွဲဆိုတာနေအေးသွားပြီအဲနေအေးတဲ့အချိန်တိုင်းမှာ live လင်းပေါ့လေညနေညနေတိုင်းစကားပြောတာလေတဲ့သူတို့ကဒီညနေတိုင်းစကားပြောမယ်ဘုရားဟိုသူတို့ကညနေကိုမဆောင်မင်းနဲ့မနက်ပိုင်းမှာအဲ့စာရန်လာစကားပြောတာနားထောင်လိုက်တာအဲ့မှာမနက်ပိုင်းမှာစားလိုက်တာပြီးတော့ဒါပေမဲ့ကျန်သမားတို့မနက်ပိုင်းနေ့လယ်ပိုင်းတော့မရေးထားပါဘူးဒါပြောပြလာပြောချင်တာနေအေးတဲ့အချိန်မတိုင်ခင်လာပြောတဲ့စာရန်စကားကိုနားထောင်လိုက်တာဖျက်ကနေအေးတဲ့အချိန်မှာလာစကားပြောမှာတော့ဒီကနေ့အချိန်ဆိုရေးကြည့်တယ်အချိန်ဟာလာတာမလုတ်တဲ့အရာအကောင်းဆုံးဖြစ်တယ်တော်ဖျားသခင်တို့အချိန်တန်မှလုပ်ပြီးတဲ့အရာတွေတော့အကောင်းဆုံးဖြစ်လိမ့်မယ်ဆိုတော့အရှိဦးဆိုအားပေးခြင်း။တောင်ကျန်သာမှာအချိန်လွန်သွားတဲ့အဖြစ်အပျက်တစ်ခုရှိတယ်။အများကြီးရှိတယ်အဲ့တက်တစ်ခုပြောမယ်။အဲ့ဒါဘာလို့လဲဆိုတော့လာဇရု။ယောဟန်ခန်းကြီး7ငယ်39က40 43က45ဒီဖိုင်သူ့ကြောင်းတွေ့ရမယ်။လာဇရုကြောင်းကျွန်တော်အလုံးသိတယ်။ကျွန်တော်လာဇရုကြောင်းပြောမှာမဟုတ်ဘူး။လာဇရုနဲ့ပတ်သက်ပြီးအချိန်လွန်တဲ့ကြောင်းပြောမှာ။ကျွန်တော်အလုံးသိတယ်လာဇရုကဖျားပြီးသေးတာ။နာပြီးသေးတယ်။ကျန်သာနာပြီးသေးတယ်ဆိုတော့ဖျားသေးတာပေါ့။အဲ့တော့လာဇုဆိုတဲ့နာမည်အဓိပ္ပာယ်ရင်ပြောမယ်လာဇုဆိုတဲ့နာမည်အဓိပ္ပာယ်ကဖယားသခင်ကူညီခြင်းခံရသူလို့အဓိပ္ပာယ်ရတယ်ပြန်ပြောမယ်ဖယားသခင်ကူညီခြင်းခံရသူတဲ့နော်ကျွန်တော်တရားဟောရင်ဟိုနာမည်အဓိပ္ပာယ်လေးတွေမြဲပြောပါလေပြန်ပြန်မင်းလည်းတော်တော်ပြန်စဉ်းစားရတယ်ဗျာပရိသတ်ကလည်းနော်ပြန်စဉ်းစားရတယ်လာဇုဆိုတာကျွန်တော်တော်တော်မှဘယ်ကြိမ်ပါလဲတော့မပြောတော့ဘူးဘယ်နာမည်အဓိပ္ပာယ်တော့ပြန်ပြန်စဉ်းစားရတယ်အဲ့တော့ဟာလာလာဇုဆိုတာမှတ်ထားဖယားသခင်ကူညီသည်ဖယားသခင်ကူညီခြင်းခံရသူလို့အဓိပ္ပာယ်ရတယ်။တော့နာမည်ဆိုလည်းအရေးကြီးတယ်ဗျ။တခါတော့ဟာတဲ့ကျက်စာကျောင်းသားတယောက်ကကျက်စာကျောင်းသားတက်တော့အဲ့ကျောင်းဆရာသူ့ကိုမေးတယ်။မင်းနာမည်ဘယ်သူလဲ။မင်းဖေနာမည်ဘယ်သူလဲတဲ့။ဥခွေးတဲ့။အမေနာမည်ဘယ်သူလဲ။ဒေါ်ကျမတဲ့။မင်းနာမည်ဘယ်သူလဲ။စင်ပေါ့တဲ့။မင်းဘယ်မျိုးကလာလဲ။မြင်းကြံတဲ့။အာပြီးပြီ။တစ်မျိုးလုံးတစ်ရွှေလုံးကနော်။တကယ်ကိုတလိဆာမျိုးတွေကြီးပဲဖြစ်နေတယ်။နော်နာမည်ပေးတာလဲကြည်လေအဖေကဥခွေးအမေကဒေါ်ချက်မဟာလား तू ကစင်ပေါက်လာတာမြင်းကြံဆိုပြီးပြီဒါကြောင့်နာမည်အရေးကြီးပါတယ်အခုလာဇရုဆိုတဲ့နာမည်အဓိပ္ပာယ်မှာထူးခြားတယ်ဗါရဲလေဟာလားဖခင်သခင်ရဲ့ကုညီမဆခံရတယ်နော်ဖခင်သခင်သူ့ကိုကုညီတယ်လို့အဓိပ္ပာယ်ရအခုလေဒီယောဟန်ခန်းကြီး7အငယ်တစ်ကနေတစ်ခန်းလုံးဖတ်ရင်ဒီလာဇုနဲ့ပတ်သက်တဲ့အဖြစ်အပျက်လေးတွေ့ရအောင်အဲ့ဒါဘာလဲဆိုတော့သူ့အမတွေကလာဇုနာနေတဲ့အချိန်မှာတဲ့သခင်ရှုလွတ်ပြီးတော့အကြောင်းကြားလိုက်ကျွန်တော်တို့မောင်နာနေတယ်တဲ့တကယ်တော့သခင်ရှုဆိုတာအကြောင်းကြားရမှာမဟုတ်သခင်ရှုတခွန်းနဲ့ပြောခိုင်းရမှာအခုတော့ကျွန်မမောင်နာနေတယ်ဟိုကနေတခွန်းနဲ့ပြောလာဇုပျောက်ပြီလို့ပြောလိုက်ပြီးပြီအဲ့တော့သူတို့ကဘာလုပ်တာ just information အကြောင်းမဲ့ကြားအဒီကနေ့ကစင်ကြရမယ်ကျွန်တော်အကြောင်းကြားသူလားဖခင်အမိန့်နဲ့သွားသူလားစစအကြောင်းကြားသူကအကြောင်းကြားသူအဆင့်မရဖခင်အမိန့်နဲ့သွားသူကဖခင်အမိန့်သူအနေအဆင့်ရအကြောင်းကြားတယ်ဆိုတာဟာအကြောင်းကြားပြီးကိုရောလှုပ်ပြီးနိုင်တယ်လှုပ်ပြီးလိုက်ပါဆိုပြီးအပီးအပ်လိုက်ရဒါပေမဲ့သူတော့ဘာဖြစ်အကြောင်းကြားရုံစနာနေတယ်ကဲကျွန်တော်အကြံပိုက်ဖတ်ပြယောဟန်ခန်းကြီး7နော်အငယ်3မှာညီမတို့သည်အထံတော်သို့ဆီလွတ်၍သခင်ကိုရောချစ်တော်မူသောသူသည်နာလျက်နေပါသည်ဟုရှောက်ကြ၏ထိုစကားကိုယေရှုသည်ကြားလေထိုနာသည်သေနာမဟုတ်ဘုရားသခင်ဘုန်းတော်ထင်ရှားစီသောအနာဖြစ်၏။
ောက်ဒီကနေ့မချမ်းမာတဲ့သူတွေကြည့်နေရင်ဒီနောက်ကတော့သူတို့စကားပြောတယ်သင်ဖြစ်နေတဲ့မချမ်းမာခြင်းအလုံးကသေနာမဟုတ်ဘုရားသခင်ဘုန်းထင်ရှားမဲ့အနာဖြစ်တယ်အာမင်သင်ယုံရင်ခံစားရမယ်မယုံရင်တော့မခံစားရအောင်နောက်ဒီနေ့ 1.3K ကျော်ကြည့်ရှုနေတဲ့ခြေတော်ညီကောင်မတော်များကျွန်တော်ယုံရမယ်ဘုရားသခင်ကယုံတဲ့သူနဲ့အလုပ်လုပ်ပါတယ်ယုံတဲ့သူနဲ့သူသက်တည်ထူတယ်ယုံသောသူကိုဘုရားသခင်ကကောင်းချီးပေးတယ်အခုလေတခေရှုကတော့ပြောရအောင်တကယ်တော့ဒါဟာတခေရှုဒီညီမတွေဟာကိုရောအဲ့တခွန်းနဲ့ပြောကျွန်မမောင်ပျောက်သွားပြီဆိုပြီးပြီတခေရှုကတခွန်းနဲ့ပြောလိုက်မှာမပျောက်သွားမှာပေါ့ကျန်တာမှာတခွန်းနဲ့ပြောလို့ပျောက်တာကြီးအများကြီးရှိတယ်လေကပင်အောင်မျိုးကတတ်မှုဟာလာတခေရှုရှိလာတယ်သူတကယ်တော့သူငယ်သားလက်ချေသေးနေတာပြောကြတာလက်ချေသေးတာထက်လေဖြတ်နေတဲ့သဘောမျိုးရှိလေဖြတ်ဒါပေမဲ့တခေရှုကမေးတယ်ဘာလို့ပြေးရမလဲအားကျောငယ်သားဖျားနေတယ်ဘာမှမြန်မာကျန်းစာမှာတော့ဗျာနာနေတယ်ဖျားနေတယ်ပြောတကယ်သူမူရင်းဖိုင်ဖိုင်တော့သူလေဖြတ်နေတဲ့သဘောမျိုး။အဲဒါကြီးရွှေပြလိုက်ခဲ့မယ်။အမလိုက်နေတဲ့တခွန်းနဲ့ပြောရပျောက်သွားမှာလေ။ဟာသခင်ယေရှုအောင်းသွားတယ်မှာ။အောင်းသွားတယ်။အဲဒါကြီးရွှေပြလိုက်တယ်မင်းပြန်နဲ့မင်းငယ်သားပျောက်ပြီဖြစ်ပြီ။တကယ်ပဲဖြစ်တယ်။တကယ်ပဲကြမ်းမာခြင်းဖြစ်တယ်အရာခသိန်းဖြစ်သွားတယ်။နောက်ဒီရောက်ကြည့်ကြမယ်လာဇရုရဲ့သက်တာမှာသူ့အမတွေကအဓိကပြောရမှာဘာပြောရမှာလဲ။ဟာကျမမောင်နားနေတယ်တခွန်းနဲ့ပြောပျောက်မယ်ပြီပြီဒါပေမဲ့သူကအဲ့လိုမပြောဘဲနဲ့ information down I was အချက်လက်လေးပဲသတင်းလေးပဲပေးလိုက်တာ message ပေးလိုက်ပို့လိုက်တာဒါပဲအဲ့တော့ဘာဖြစ်လဲနောက်ဆုံးသေတဲ့အဆင့်ထိပြတ်သွားတာပြောကြတာအချိန်လွန်သွားတာအစိုးရတဲ့သူကအပီးအဲ့ဒါအမိန့်ကိုခံယူလိုက်ရင်ဟာကိုရောလက်ထဲအပ်တယ်ဆိုပြီပြီဒါပေမဲ့သူကအမိန့်မခံယူဘဲနဲ့သတင်းစကားလေးအချက်လက်လေးပဲပေးလိုက်တော့မသေတဲ့အဆင့်ဖြစ်သွားအချိန်လွန်သွားတာအလုံးတော်တဲ့ချိန်မှာတကယ်ရှုလာတော့ဗာပြောဟာကိုရောရှိမသိဘူးတဲ့ဟာကိုရောရှိမသိဘူးဆိုတော့ကိုရောမရှိလို့သိတဲ့သဘောမျိုးဗာပြောတာလည်းကိုရောကကုံသိပါတယ်ဒါပေမဲ့ကိုရောကိုအကျွင်းမဲ့အမိတ်နာမခံလို့ဒီမှာသိတဲ့ဆက်အောင်ရောက်သွားတာအစိုးရတဲ့တခွန်းနဲ့ပြောခိုင်းလိုက်ပျောက်ပြီတောင်ဒီကနေ့ကျွန်တော်ကဖခင်ကိုအကျွင်းမဲ့အပ်တာဖခင်သခင်ကဒါကြောင့်တကယ်ရှုခရစ်တော်ဘုရားအကျွင်းမဲ့အပ်တဲ့သူရဲ့စကားကိုသူနားထောင်တယ်ဒီမှာသူကအကျွင်းမဲ့မအပ်လို့ဖြစ်တာကျွန်တော်နေတနေမှာအဲ့နေမှာတရားဖို့ဟောရခါနော်အဲ့ဒီအိမ်မှာကျန်းစာသိရင်နဲ့နေ့လည်စာစားတော့အဲ့ဒီအိမ်ရှင်ကဟာတေးချာအခန့်ကျွေးမွေးပြီးသူထူးကြတယ်ဗျသူ့မှာခွေးမွေးထားတယ်ကရင်လူမျိုးတွေကဘလောက်တောင်ချစ်စရာကောင်းလဲဆိုတော့နော်ခွေးတောင်ကရင်လူတင်ထားတာသူပြောလဲဆိုဆရာတဲ့ကျမခွေးကဗမာလူပြောရင်ကြိုက်တယ်ကရင်လူပြောရင်မကြိုက်ဘူးခွေးကလည်းကြီးကြီးပြည်လည်းပြောသူအဲ့လိုပြောပြီးဘာမပြောညာမပြောနဲ့နောက်ဖွေးဝင်တော့ဟာကျွန်တော်နဲ့ခွေးနဲ့နှစ်ယောက်တော့မဟုတ်တစ်ယောက်တကောင်ပေါ့နော်နော်ကြံခဲ့တာဟာတုတ်ကပဲခွေးရလဲသေချာကြည့်နေတယ်နော်တုတ်ကကျွန်တော်ပမာလူပြောရင်ထတွယ်မဲ့သဘောရှိတယ်သွားပြောသူအဲ့ဒါမပြောခင်ဟိုတလောရတယ်ကျွန်တော်တို့အိမ်ပြင်တော့တယ်လက်သမားဆရာတွေခေါ်တော့တယ်ပမာလူပြောလို့အကြိုက်ခံရစစ်တော့ကူတာတယ်ဟာသူကကျွန်တော်ချိတ်ချောက်ပြီးတားသွားတာဟာဒုက္ခပဲခွေးရလဲကြည်နေကျွန်တော်လည်းဘာလို့အမှမသိဘူးနော်ခွေးနဲ့ကိုနဲ့ကမသွားလဲသေချာကြည်နေတာနော်ကြည်နေတော့ဟာအကောင်ကလည်းအကြီးဆိုဒုက္ခပဲသူကလည်းပြန်မထွက်လာနိုင်ဘူးအဲ့တော့ဆရာနုံတို့လည်းတက်တလောက်မတ်တလောက်ပြောတာပေါ့နော်နသားလဲဆုလဲတို့နော်နော်နကတိလောတို့နော်နော်တာဘလူးတို့နော်ဟာခွေးလေးကျွန်တော်သေချာကြည်တာပေါ့အာဒီအသားရောင်နဲ့တလောက်ပြောနိုင်တယ်ဆိုတော့ဟာဒါလည်းအဟောင်းဆရာပဲပေါ့နော်သူလည်းကြောသေးချာကြည့်နော်ဟာကိုကလည်းတက်တလောက်မတ်တလောက်အကုန်ပြောတာညာအိုထီတို့ထွီတို့နော်မွဲသာတို့နော်ဟာလာအကုန်ပြောတာအဲ့ဒါလေဟိုအိမ်ရှင်ကပြန်မထွက်လာသေးဘူးအဲ့တော့တစ်ကနေပြန်ပြောနှစ်ခေါက်သုံးခေါက်ကြောမှသူပြန်ထွက်လာတာဟောပြောတယ်အဒီကျွန်တော်အနားမှာပဲနေအထဲမဝင်ပါနဲ့အထဲဝင်လဲအဲ့ဒါကြီးကိုတခါတည်းခေါ်သွားပါနော်ဟာလာဘာကြောင့်လဲဆိုသူကလည်းကြီးမွေးထားတာဟောကျွန်တော်အံ့ဩတယ်ဗျာဩပိုင်ညောတွေမြန်နော်စဘာသာစကားကိုနော်စကားကိုဘလောက်ချက်တလဲကြီးခွေးတော်မှကရင်လိုတင်တာသူစားနေသူခွေးရလဲကရင်လိုပြောမကိုက်ဘူးတကယ်မကိုက်ဘူးအေးဗမာလိုပြောတော့တွေ့ပြီပဲအဲ့မှာအဲ့တော့ကိုလည်းတက်တလောက်မတ်တလောက်ကပြောနေရတာအော်ခွေးတော်တော့တခင်အမိတ်တော့အဲ့လောက်နာခါနာတခင်ကကရင်လိုမျိုးဆိုကရင်စကားပဲသူတက်တယ်ခွေးတော်တခင်အမိတ်အဲ့လောက်နာခါတကယ်ကျွန်တော်ဖန်ဆင်းတဲ့ဘုရားရဲ့အမိတ်ကိုကျွန်တော်အပြည့်ဝနာခါမှာဒါကြောင့်ခုနညီမတွေတခါတည်းပြောရမှာဟာတခွန်းနဲ့ပြောလိုက်ပျောက်ပြီဆိုပြီးပြီ
တခါလေယုံကြည်ခြင်းအားနေပြီးတော့ဟာနာယုံအဆင့်လောက်နေတော့အကြောင်းလေးပဲကြားလိုက်တာနောက်ဆုံးဘာအဆင့်ဖြစ်တော့သေတဲ့အဆင့်ဖြစ်သွားပြီအဲ့ချိန်မှာပဲသခင်ရှုရောက်လာပါတယ်ရောက်လာပြီးကြောက်ကိုရွှေ့ပြီးဟာလာယောဟန်ခန်းကြီး17ငယ်39ကနေ40မှာကြောက်ကိုရွှေ့ဟုယေရှုမိန့်တော်မူလင်သေလွန်သောသူ၏နှမကသခင်ယခုဖြစ်လေနာလိမ့်မည်လေးရရှိပါပြီကြောက်တဲ့သူ့မောင်လာဇရုရေမချိုးတာလည်းသူသိပါလိမ့်မယ်လေးရဆိုနာမယ်တဲ့ကြောက်မဖွင့်နဲ့တော့တခါလေကျွန်တော်ကဘုရားကိုစေကလှုပ်တာဖះလှုပ်ဆိုလှုပ်လိုက်နှုတ်ကတော်ပြောရင်လှုပ်လိုက်နားထောင်ဆိုထောင်လိုက်သွားဆိုသွားလိုက်ပြီးဆိုပြီးလိုက်ဖះရဲ့အမိန်တိုင်းအသက်ရှင်ဆိုအသက်ရှင်လိုက်သွားအဲ့ထဲမှာဝတ်အဖြစ်ပါနေတာကြောက်ရွှေ့ဆိုရွှေ့ပါလားဒီကနေ့တခါတရံဟာလာကြောက်မရွှေ့တာကျွန်တော်ဘိုင်းပြကြောက်မရွှေ့လို့ပိတ်နေတာအများကြီးတကယ်ရွှေ့အရင်ပါရွှေ့ခိုင်းကြောက်ရွှေ့ခိုင်းကြောက်ဆိုဘာပုံလဲကျွန်တော်နှလုံးသားမှာပိတ်နေတဲ့ကြောက်ကိုကျွန်တော်ရွှေ့ရမယုံနဲ့ကြောက်ပြီးစိုးရိမ်နဲ့ကြောက်ပြီးဟာညီးတော်တက်တဲ့ကြောက်ပြီးကျွန်တော်နှလုံးသားမှာအဲ့ဒီပိတ်နေအဲ့ဒါဆွဲရွှေ့လိုက်အဲ့အထဲမှာထမြောက်ခြင်းတွေသက်သေခံစားမှာဖြစ်တယ်အာမင်တောင်းကြည့်လေရွှေ့လို့ပြောတာကိုရှည်နေသေးတယ်နာမယ်တဲ့မရွှေ့ဘူးတဲ့ရွှေ့တဲ့ရွှေ့ဆိုမှတော့အဲ့မှာရွှေ့ကြတာဒီကနေ့ကျွန်တော်ရဲ့နှလုံးသားမှာဘာကြောက်ပိတ်နေစဉ်းစားလာစုရဲ့ဂူရှိမှပိတ်တဲ့ကြောက်ကိုသခင်ရှုရင်ရွှေ့ခိုင်းအဲ့ဒီသင်ရဲ့နှလုံးသားရှိမှာဘာပိတ်နေလဲ။စိုးရင်ချင်းပိတ်နေလား။တန်တရားပိတ်နေလား။မယုံကြည်ခြင်းတွေကပိတ်နေလား။အဲ့ဒါချင်းရွှေ့။တော့ဒီကနေ့ 1.4K ကြောကြည့်ရှုနေတဲ့ချက်တော်ညီကိုမောင်မများသင်ရဲ့နှလုံးသားကိုပိတ်နေတဲ့ကိစ္စအကုန်ရွှေ့။အဲ့ရွှေ့မှာသင်အထဲကနေထမြောက်ခြင်းသက်သေခံစားမှာဖြစ်တယ်အာမင်။အဲ့လိုရွှေ့လိုက်တဲ့အခါမှာပဲတဲ့။ယေရှုကသင်သည်ယုံရင်ဘုရားသခင်ဘုန်းတော်ကိုမြင်ရလိမ့်မည်။မရီမသားကိုပြောတယ်မင်းတို့ယုံရင်ဘုရားဘုန်းတော်မြင်ရအောင်အဲ့ချိန်မှာပဲသခင်ယေရှုကလာစုထွက်ခဲ့လို့ကြီးတဲ့တန်နဲ့ဟစ်ကြော်တယ်ထိုခါသီလွန်သောသူသည်ဝိခြေလက်၌ပစိုးနိုင်ငံနဲ့ပတ်ရက်လျက်မျက်နာကိုပဝါစီး၍ထွက်လာယေရှုကလည်းသူ့ကိုဖြေလွတ်တော်မူမိန့်တော်မူ၏ထိုခါမာရိစီတို့လာသောယူဒလူမျိုးတို့သည်ယေရှုပြုတော်မူသောအမှုတော်မြင်လင်ကိုယ်တော်ကိုယုံကြည်ကြ၏တည်နေတဲ့လာစုကိုသခင်ယေရှုတခွန်းနဲ့ပြောတော်ထွက်လာအမေခရစ်ချီတဲ့တည်နေတဲ့လာစုကိုပိတ်ထားတာအရှိကကြောက်တုံးကြီးဒီကနေ့ကျွန်တော်ရဲ့အတွင်းထဲမှာစိုးရိမ်ခြင်းတွေပူပန်ခြင်းတွေပိတ်ထားရင်အထက်ကယုံကြည်ခြင်းမှသေသွားတယ်အဲ့သေတာပြန်ထဖို့အရှိကကြောက်ကိုအရင်ရွှေ့ရမှာဖြစ်တယ်ဘုရားနာမှာဘုန်းကြီးပါစေတော့ဒီကနေ့အရေးကြီးတာကြောက်ရွှေ့ရမှာပြန်ပြောမယ်အဲ့အရှိကပိတ်နေတဲ့ကြောက်ရွှေ့အဲ့ဒါမှသင်ဘလောက်အချိန်လွန်လွန်ထမြောက်တဲ့ကောင်းကြီးသက်သေရဒါကြတဲ့ကျွန်တော်ကြောက်ပိတ်နေတဲ့ခါမှာဘာဖြစ်လဲမထမြောက်တည်ပြီးရင်တည်ရင်ပဲရှုံးပြီးရင်ရှုံးရင်ပဲမရပြီးရင်မရရင်ပဲဒါပေကျွန်တော်ကယုံကြည်ခြင်းထားအဲ့ဒီစစ်မှန်တဲ့ယုံကြည်ခြင်းအဲ့ဒီအရာကသင်ကိုထမြောက်ခြင်းပြန်ဖြစ်စေ။အကြောင်းလာစုထမြောက်တယ်လာစုထမြောက်တယ်သခင်ရှော့ဘာပြောလဲသူ့ပတ်ထားတဲ့အဝတ်ကိုဖြီးခိုင်းလိုက်အောင်းအောင်းပွဲအဲ့ဒီလာတဲ့ဂျူးတွေအောင်းအောင်းသွားတယ်လန်စုအဖြစ်အဲ့ညမှာရှိတဲ့ဂျူးတွေဘေသနိရွာမှာရှိတဲ့ဂျူးတွေအကုန်ပြောင်းလဲသွားတယ်။တောက်တင်းနေတဲ့တင့်ရယုံကြည်ခြင်းကတင့်နာမှာရှိတဲ့သူတွေပြောင်းလဲခြင်းဖြစ်ပါစေအာမင်။တင့်ရပြောတဲ့စိတ်တကြစရာစကားစိုးရိမ်စရာညီးတဲ့စကားကြောင့်သူများစိတ်ညစ်စရာမဖြစ်စေနဲ့။တင့်ရယုံကြည်ခြင်းကြောင့်သူတစ်ပါးပြောင်းလဲပါစေ။တင့်ပြောတဲ့ကောင်းတဲ့စကားတွေကြောင့်သူတစ်ပါးအတွက်တည်ဆောက်စရာဖြစ်ပါစေ။ဒါကြောင့်ပြောတဲ့စကားမဟုတ်တမန်ကျမ်းစာတင့်ဒီနေ့စကားပြောတာ။အောင်အိမ်မှာလည်းသင်ပြောတဲ့စကားတွေကိုသတိထားဘုရားသခင်ကတင့်ကိုဘာပြောစီခြင်းလဲဘုရားသခင်တတ်နိုင်တဲ့စကားများများပြောမတတ်နိုင်တာများများပြောရင်အဲ့ဒါအရှိမကြောက်ပိတ်နေတာပဲအဲ့ကြောက်ပိတ်နေဆိုရင်တစ်သက်လုံးထလာမှာမဟုတ်ဘူးတောင်းဒီကနေ့ online ကနေကြည့်တဲ့ 1.5K ကျော်ကြည့်ရှုတဲ့ညီကိုမောင်မများကျွန်တော်ရဲ့သက်တမ်းမှာကျွန်တော်ဘဝမှာပိတ်ဆိုးနေတဲ့အရာအလုံးအရင်ရွှေ့ပြစ်ဘုရားသခင်ကအကုန်တတ်နိုင်တယ်ဘုရားသခင်ကခတ်သိမ်းသောအမှုကိုတတ်နိုင်တယ်ဖခင်နာမဘုန်းကြီးပါစေ။ဒါကြောင့်ဒီကနေ့တင်မတတ်နိုင်တော့ဘူးလို့ပြောတဲ့အချိန်လွန်တဲ့ကိစ္စအားလုံးဒီကနေ့နှုတ်ကပတ်တော်ဓာတ်ရိုက်သိအောင်စကားပြောလိုက်တာ။ကျွန်တော်ပြောနေတာမဟုတ်ဘူး။တမန်ချမ်းစာကယေရှုခရစ်တော်ကသိအောင်စကားပြောနေတာ။ तू တတ်နိုင်တယ်ကျွန်တော်မတတ်နိုင်ဘူး။ तू လုံနိုင်တယ်ကျွန်တော်မလုံနိုင်ဘူး။ तू လုံရင်အကုန်ပြီးတယ်ကျွန်တော်လုံရင်ဘာမှမပြီးဘူး။ तू လုံပြီးရင်အချိန်ဘလောက်လွန်တော့အကုန်ပြန်ရတယ်။အဲ့ဒါယုံမှုပဲလို့ရတယ်။တောင်ကျမ်းစာတုံးလုံးမှာတည်တာနေရှင်တာကိုးချင်ရှိတယ်။အုတ်လာစုတည်တာနေရှင်တာဓမ္မစကြာမှာသွားတွေ့ရတယ်။ဒါကြောင့်အဲ့ကိုးချင်ကိုတွတ်တွတ်လေးပြောပြခြင်းတယ်။
တမောင်းမှာတိရားနေရှင်တာ3ချိန်ဓမ္မသစ်မှာတိရားရှင်တာ6ချိန်စုစုပေါင်းပါတဲ့ချိန်လေ9ချိန်9ချိန်ရှိတယ်မိတ်ဆွေနင်းတော့မဟုတ်ဘူးတောင်ပြောချင်တာသခင်ရှုခရစ်တော်ဘုရားအကုန်တတ်နိုင်တယ်လို့ပြောတာပြီးကျမ်းမာခြင်းနဲ့ဆိုင်တဲ့နမိတ်လိုက်တာ23ခုသခင်ရှုလုပ်ခဲ့တယ်တဘာဘွားလုံး9ခုလုပ်ခဲ့တယ်တိရားရှင်တာ3ခုလုပ်ခဲ့တယ်စုစုပေါင်း35ခုသူလုပ်ခဲ့တယ်မချမ်းမာလဲဟုတ်တယ်တတ်နိုင်တယ်တဘာဘွားလုံးလည်းသူလုပ်လို့ရတယ်တောင်ဘောမှာတင့်တော့အချိန်လွန်တာတွေအားလုံးသူပြန်လို့ရင်ပြန်ရမယ်လို့ပြောတာတောင်စိတ်မပြတ်နဲ့စိတ်တမချနဲ့ယုံကြည်ခြင်းမဲ့သားသခင်ရှုသူနဲ့တွေ့တဲ့သူဟာမင်းပတ်စံရှိလားဟာမင်းဘလောက်ချောလဲမင်းဘလောက်ပညာတက်လဲမင်းမှာဘာရှိလဲမမေးဘူးသခင်ရှုတခွန်းနဲ့ပဲမေးတယ်ယုံကြည်ခြင်းရှိလားပဲမေးတာယုံရင်ရတယ်မယုံရင်မရတော့တောင်ဖခင်နဲ့သင်နဲ့ဆက်သွယ်တာဘာမှဂျာကန်မလိုဘူးယုံရင်ဆက်သွယ်လို့ရပြီယုံတဲ့သူကိုဖခင်အလုပ်လုပ်တယ်တောင်တမောင်းမှာဟာလာတိရားနေရှင်တာနံပါတ်1ဇရိတမြို့မှာမုဆိုးမရဲ့သားငယ်ပရိုဖက်အီလီယာအဖေအသက်ရှင်ခဲ့တယ်။300ခန်းကြီး19အငွေ19ကနေ24ပြီးရင်ကျန်းကျုံဖတ်ပြီးဖတ်ကြည့်ကြုံရင်ပေါ့ကြုံရင်ယုံကြည်သူကလည်းပြန်စာဖတ်တာကြုံမှဖတ်တယ်တချို့ကနော်တကူတကဖတ်တာနဲတယ် Facebook ကြတော့အသေးသန်ကြည့်တာသင်တော့မပါပါဘူးလို့နော်ဟာလာဂိမ်းကြတော့အသေးသန်နှိပ်တာဂိမ်းကနှိပ်လုံးလုံးလက်တောင်အကျင့်ပါဒီလိုလိုဖြစ်နေလက်ကဒီလိုလိုဖြစ်နေကျန်းစာကြောင့်ကြုံမှဖတ်တာတင်းကြောယုံပါတယ်တကူတကသိသိချာချာဖတ်တဲ့သူတွေလည်းရှိမယ်လို့ယုံကြည်ပါတယ်ယုံကြည်ပါတယ်ဒီကနေ့တော့ကျွန်တော်တို့ကျန်းစာပြိုင်ပွဲအတွက်ဒီကနေ့စုကြေညာမှုမကြေညာသေးဘူးထက်စစ်အောင်မှာဒီကနေ့ကျွန်တော်တို့စကားတင်နေပါပြီထွက်နေပြီဒါပေမဲ့ထက်စစ်အောင်မှာပိုက်စိတ်တိုက်ပြီအဲ့တော့ပြီးရင်လည်းမှတ်ချက်အနှစ်ချုပ်လေးပြောတော့ကြားပါမယ်ကြားပါမယ်မရအသေးစိတ်ဘာလို့ကျန်းစာဘိန်လို့တလုံးမှလွဲလို့မရတလုံးမှမားလို့မရနော်မားတာကိုလည်းတချို့ဖြတ်တာဇရီးတွေပိုင်းနဲ့ဖြတ်အဲ့ဒါလည်းမရဘူးကော်ရရှင်နဲ့လည်းဖြတ်လို့မရဘူးဘာကျန်းစာကမားလို့မရတာအဲ့တော့ပြိုင်တဲ့သူတွေကိုယ့်အချင်းနဲ့ကိုယ့်အကူသာသိပေါ့အရာပြီးရင်မှတ်ချက်လာပါလိမ့်မယ်ပြီးနောက်တစ်ပတ်ကျွန်တော်တို့စုကြေညာမယ်နောက်ပြီး73ရက်နေကြရင်ကျွန်တော်စုပြီးမှကျွန်တော်တပတ်ထားဟိုကြေညာထားတဲ့အတိုင်းပဲကျွန်တော်တို့ဟာလာစာရွက်ပေါ်မှာကြေညာထားတဲ့အတိုင်းပဲဆောင်ရွက်ပြီးမှဖြစ်တယ်ပြောချင်တာကျန်းစာဆိုတာတလုံးမှလွဲလို့မရဘူးဆိုတာဒါကိုပြောချင်တာရေးခိုင်းတာလည်းတလုံးမှမားလို့မရဘူးဘာကြောင့်လဲဆိုကျန်းစာကမလွဲဘူးတောင်းရေးတဲ့သူလည်းလွဲလို့မရဘူးအကုံအဲ့ထဲမှာပါတာအကုံတိကျရေးရတာတောင်းကဇာရိတမြို့ကမုတ်ဆိုးမှသာအီလီယာရှင်အောင်လို့အီလီယာရှင်အောင်လို့တော့မဟုတ်အီလီယာဆုတောင်းတော့ဘုရားသခင်ကရှင်အောင်လို့ပေးတာဒါတမောင်းကျမ်းမှာသီရရှင်နာ၃ခုမှာနံပါတ်1ဇာရိတမြို့ကမုတ်ဆိုးမှသာနံပါတ်2ရှုနေမြို့သူသားကိုအီလီရှေးရရှင်အောင်လုပ်ပြီးလေးရခန်းကြီးလေးအငွေ8.39လေးရလေး8.39ဒါရှုနေမြို့သူရဲ့သားလေးကိုပရိုဖက်အီလီရှေးရှင်အောင်လုပ်ပြီးအဲ့ကလေးရအောင်ပဲအီလီရှေးပဲဆူတောင်းခဲ့တာအဲ့ကလေးကခေါင်းနာပြီးသေးတာအခုကိစ္စကခေါင်းကိုက်သေးတာပေါ့အမလီခုကိစ္စကလေးရနော်ခေါင်းကိုက်တတ်တာနဲ့ခြေသလုံးကကြွက်တက်လို့နော်ဘလုံးကန်တာတဲ့ခြေသလုံးကြွက်တက်လို့အမေကထိုင်နေပြီးရတယ်မက်ဆေ့ချ်လောက်ပါအရင်ခေတ်ကတော့မိဘကိုနှိပ်ပြီးတာပဲရှိအခုမှသားသမီးကိုမိဘပြန်နှိပ်ရတော်တော်ကောင်းကြီးရအောင်မယ်တော်တော်ကောင်းကြီးရအောင်မယ်နော်ဒါလည်းအောင်းအောင်စရာပဲနော်ဒီမှာရှုနေမြို့သူရဲ့သားလေးအီလီရှေပဲဆူတောင်းပေးတယ်အီလီရှေဆူတောင်းပေးလို့ရတယ်ဒါပေမဲ့အကလေးသေးတော့လေရှင်အောင်အီလီရှေပြန်ဆူတောင်းတာအသက်ရှင်တယ်ကဲဒါမှသောအီလီရှေအယိုးထိပြီးလူတယောက်သေးတာထထိုင်တယ်အီလီရှေသေးတာတနှစ်ပြည့်ပြီအဲ့လိုဇာပနာချဖို့သွားတာမောဘစစ်တက်ကလာလို့ဟာသူတို့ကဇာပနာချမဲ့သူတွေကစစ်ဖြစ်နေတဲ့ချိန်ဇာပနာချတော့တော်တော်ဒုက္ခရောက်တာအဲ့ဒီယုတ်ကလကြီးကိုအီလီရှဲရဲ့ကိုအုပ်ကူနားမှာထားတာမြေကျုံပြီးအဲ့ဒီယုတ်ကလကအီလီရှဲရဲ့အယိုးနဲ့သွားထိတာထထိုင်လေးရခန်းကြီး73ငွေ20 21ဒီဖိုင်တွေ့ရအောင်အဲတမောင်းမှာတေရားနေရှင်နဲ့၃ချိန်တောင်းကဘာမှာစာအုပ်တွေမှာတေရားနေရှင်တာဝေဝေဆာဆာရေးထားတာသမာကျမ်းစာကိုတအုပ်ပဲရှိတယ်ဖခင်နာမပုံချပါစေ။ဒါကြောင့်ပြောတဲ့စကားမဟုတ်သမာကျမ်းစာပြောတာ။အလုံးကသမာကျမ်းစာပြောတာ။ဒါအောင်ကျွန်တော်အမြဲဆုတောင်းရတယ်။ကျွန်တော်ပြောခြင်းမဖြစ်စေနဲ့။ကိုတော်ပြောခြင်းပဲဖြစ်ပါစေ။ကိုတော်ပြောတဲ့စကားဟာပြည့်စုံတဲ့မိတ်ဆွေ။ကိုတော်ပေးတဲ့ကောင်းကြီးဆိုတာတည်မြဲတယ်။ကိုတော်ပေါ်ပြလိုက်တဲ့ပေးလိုက်တဲ့အမိတ်မှာအဖြေရပါပြီးသားဒါကိုကျွန်တော်ကနေ့တိုင်းဝန်ခံတတ်ဖို့လိုတာဒါတမောင်းမှာသီရာရှင်နဲ့၃ချိန်နောက်တမသစ်မှာသီရာရှင်နဲ့၆ချိန်ရှိတယ်သခင်ရှုလုပ်ပေးခဲ့တဲ့သီရာရှင်နဲ့၃ချိန်ကနံပါတ်1ယာယီယူသမီးလေးသီရာရှင်ပူပူနွေ့နွေ့လေး
တလိတာကုမိမိမငယ်ထထိုင်ထလို့ဆိုထထိုင်မကုခန်းကြီးငါငယ်22က24 35 43ဒီဖိုင်အဲ့မှာတွေ့ရမှာအသေးသားရှင်တပသိပါမကုငါ22က24 35 43နံပါတ်1နိုင်နာမျိုးကမုဆိုးမရဲ့သားလူကခန်းကြီးခုနဲ့ငယ်17က18မုဆိုးမတယောက်သူ့သားတည်သွားတာတော့ရင်ရှိပြီအကောင့်ထားပြီးသွားပြီးဇာဘနာပို့လာမမုဆိုးမနဲ့တိုးတာမုဆိုးမရဲ့ဖီးယားဆိုသိမ့်မာနာနော်ဖီးယားသခင်ကနော်နာမုဆိုးမရဲ့ဘုရားဆိုတကယ်မှန်တာနော်မုဆိုးမတွေစွတောင်းကံဘုရားနားညောင်းတယ်ဒီမောင်လေးသခင်ရှုခရစ်တော်ဘုရားဒီမုဆိုးမအောင်ကြည့်တနာသွားတာစစ်တော့မုဆိုးမဘုရားပဲရှိတယ်ဘုရားမုဆိုးဘုဘုရားတော့မတွေ့ဘူးနော်ဟောနေတယ်လေမုဆိုးဘုလည်းတော်တော်နေတာဗျာကာရဝန်လူတယောက်ကမိမသေးတော့အာအုတ်ကိုနေတိုင်းရက်တောင်သွားသွားခတ်တော့နော်ဆွေမျိုးတွေကဝိုင်းပြီးသူ့ကိုတုတ်တာဟမ်နေတလောက်တောင်မရဘူးချစ်ရလားမဟုတ်ဘူးတဲ့မိမအုတ်ကူ6မှာနောက်တယောက်ယူဆိုမြန်မြန်6အောင်နေတိုင်းလာခတ်နေတာဆိုနေတိုင်းခတ်တာအိမ်မှာဘာကြောင့်လဲ6ဖို့ရေးကြည့်တယ်6မှာဆိုနောက်တယောက်ယူလို့ရတယ်တယောက်ကျန်ဆောင်လဲမုဆိုးဘုရားဆိုတော့တော်တော်လေးမတွေ့တလို့ဖြစ်တယ်မုဆိုးမဘုရားတဲ့မုဆိုးမတွေတတိရှိတယ်ခင်မွန်တဲ့ဘုန်းတော်ဝန်စားပြီးမယူဘူးချွတ်ယူတာလဲရှိကောင်းရှိမှာပေါ့ဒါပေမဲ့မယူဘဲနဲ့ရက်တည်တဲ့မိခင်တွေကပူပြီးပါပဲချီချူလေးစားခြင်းခံရတယ်။ဒီမှာလေဒီမုတ်ဆိုးမှာယောက်ျားသေးတယ်ထမြူယောက်ျားသူ့သားလေးသေးသွားတခေရှုကမြန်တနာတော့တာ။ဒီကတခေရှုဘာမှမတောင်းဆိုဘူးသူတိုင်းပဲကြည့်တာ။တခေရှုနဲ့သူနဲ့ဟိုလူငယ်စကားပြောတာမျက်လုံးချင်းစကားပြောတာဗျ။သူ့ရဲ့မျက်လုံးထဲမှာငိုတဲ့မျက်ရည်တခေရှုမြင်တယ်။အဲ့ချိန်မှာအိထန်းသွားတဲ့သူတွေအားလုံးရက်ဆိုပြီးအဲ့တလားကိုတို့လိုက်တာခလေးကထထိုင်။လူလင်ထတော်ဆိုထထိုင်။အဲ့လူကခန်းကြီးခொနဲ့ငယ်17က18နိုင်နာမျိုးမှာဖြစ်တာနိုင်နာမျိုးဆိုတော့တကယ်ရှုသွားခဲ့တယ်သွားတဲ့အချိန်မှာတစ်ချက်တည်းမှာတေရရှေအောင်တန်းလို့တာပြောကြတယ်ဒီကလေးတော့တကယ်ရှုကသွားတာတကယ်ရှုကကြိုသိတယ်လေဒါတကယ်ရှုအများဆုံးသွားတာကပီနောင်တို့ဂါလိလဲအိုင်တို့ဟာလာဗေဒနိယွာတို့တော်တော်များသွားတာဒါပေမဲ့နိုင်နာမျိုးကဒီကလေးတော့ရောက်အောင်သွားတာဒီမျိုးသမီးလည်းဘယ်တော့တော့ဆုတောင်းနေလဲမသိဘူးဒါတကယ်ဒီသင်ဆုတောင်းတစ်အိမ်တော့တဲ့မမကိုရောက်လာလိမ့်မယ်ဖခင်ကအချိန်တိုင်းစုသာတောင်းမိတ်ဆွေဖခင်သောသူလုတ်တက်တယ်သခင်ရှုခရစ်တော်ဖခင်အကုန်လုတ်တက်တယ်သူလုတ်ပြီးမှဖြစ်တယ်နောက်နံပါတ်3သီရာရှင်နာလာဇရုအခုကျွန်တော်လေ့လာခဲ့တယ်ဒါအချိန်လွန်သွားတယ်ဒါပေမဲ့သီရာပြန်ရှင်တယ်ယောဟန်ခန်းကြီး17ငွေ35ငွေ39ကနေ45နောက်ပေတရုလုတ်တာသီရာကနေရှင်တာပေတရုဆုတောင်းပေးလို့သီရာရှင်နာရုပ်ပြီးမြို့ဝဒေါကာဒါ၄ခုမြောက်ဒါပေမဲ့ကြာမှသီရာရှင်နာ6ချိန်မှာခုနော3ခုဒါ၄ခုမြောက်တမန်တော်တို့ခဏကြီးကိုငွေ36က42တိဖတ်ကြည့်ဒေါကာဆိုတဲ့အမျိုးသမီးမှလက်ထက်မှာအကလေးတစ်ချောင်းပဲရှိတာသူကသူများကိုအချိုးပြူတယ်သူတိတ်သွားတဲ့ကလူတွေကဝိုင်းငူတယ်ပေရုကိုသွားခေါ်တာပေရုဆုတောင်းတာအာဩဇာတပိသာထလို့ဆိုတာတပိသာဆိုတာမိမကြီးလို့ဒီပေရထထိုင်တပိတုဆုတောင်းလို့အသက်ရှင်တာနောက်ပေါ်လူဆုတောင်းလို့အသက်ရှင်တာတယောမျိုးကဥတုခုတမန်တော်တို့ခဏကြီး20ငွေ9ကနေ10တိဖတ်ရင်တွေ့ရသူကြတော့ကြားလို့တော့မကောင်းသုံးတက်မှာဟလာတရားဟောတာနားထောင်တာဂရင်းပေါက်မှာကွေးကွေးလေးနားထောင်တာလက်ထောက်ပြီးတော့နောက်ဆုံးပြုတ်ကျသေးတာတရားဟောတာပြုတ်ကျသေးတယ်မသားဆိုလို့သူတယောက်ပဲရှိတယ်ဥတခုနော်တကယ်လို့လည်းကြားမကောင်းနော်နောက်နေ့တော့သူ့အမျိုးတွေတော်တော်အတင်းဒုက္ခမှာနော်မလေးသူတို့အမျိုးပေါ်တရားဟောတာပြုတ်ကျသေးတာပေါ်လူမင်းကဆူတောင်းပေးလိုက်ရတယ်ဆိုတာတရားဟောတာအိတ်ငိုက်သေးတယ်ဆိုတော့ကြားလို့တော့မကောင်းဒါပေမဲ့ပေါ်လူကချစ်ဆရာကောင်းပါလေဖတ်ပြီးဆူတောင်းတာအပြန်အသက်ရှင်ဒါနဲ့ဆို၅ခုယာယုသမီးမုဆိုးမရဲ့သားလာဇရုဒါသခင်ရှုကသူတို့သေရရှေအောင်လုပ်ပေးတာပေတုလုပ်တာရုပ်ပေမျိုးကဒေါကာပေါလုလုပ်ပေးတာတယောမျိုးကဥတခုပေါလုနဲ့ပေတုလုပ်တာမဟုတ်သူတို့ဆုတောင်းလို့ဘုရားအသက်ပြန်ပေးတာနံပါတ်6နောက်ဆုံးတစ်ခုကတော့သခင်ရှုခရစ်တော်သေခြင်းကရှင်ပြန်ခဲ့တာဖြစ်တယ်တော့ဒီနေ့ဘဝမှာဟာလာသေတဲ့ဟာအချိန်သေတယ်ဆိုတော့အချိန်လွန်သွားပြီလေအဲ့ဒီအချိန်လွန်တဲ့ဥစ္စာတော့ရအောင်ပြန်ရှင်အောင်လုပ်ပေးနိုင်ရင်သင်ဘဝမှာအခြားအချိန်လွန်တဲ့ဟာအားလုံးသူ့ဘုရားတီထလုတ်ပြီးမှဖြစ်တယ်။ယုံကြည်ခြင်းသာထားဖျားလုတ်ပြီးလိမ့်မယ်။အားလုံးကိုဖျားကောင်းကြည့်ပေးပါစေ။ဂျန်နဲ့တတိယချက်ကိုတော့လာမယ့်ပတ်တနင်္ဂနွေနေ့မှာဆက်ပြီးကျွန်တော်လေ့လာမယ်။အရွယ်လွန်ပြီးပြီအချိန်လွန်ပြီးပြီနောက်ဆုံးတတိယချက်ကိုလာမယ့်တနင်္ဂနွေနေ့မှာကျွန်တော်ပြန်ပြီးဆင်ခြင်ခွန်အားယူမှာဖြစ်ပါလေ။အားလုံးကိုဖျားကောင်းကြည့်ပေးပါစေ။စွတ်တောင်းကြပါစို့ဖျားသခင်ယေရှုတင်နဲ့ယေရှုသူအားလုံးရဲ့နှလုံးသားမှာနှုတ်ကပတ်တော်အမြင့်ဆွဲစေပါ။တိဆောက်ဆရာဖြစ်စေပါ။သခင်ယေရှုနာမနဲ့စွတ်တောင်းဆုံးသက်ပါလေဖျား။အာမင်။ကျေးဇူးတင်ပါတယ်ကျွန်တော်သိန်းတော်ရဲ့ကြောညာစရာများကြောညာပေးချင်ပါတယ်ကျွန်တော်သိန်းတော်ရဲ့ကြောညာချက်များအနေနဲ့မကြောညာခင်တပတ်တာရရှိတဲ့ကောင်းကြီးများ
အထူးဖြင့်ကျွန်တော်တို့ဆေဖုတ်ဖို့များကုဖို့များတင်းတော်ရဲ့ဘေးတုချေဆောင်အတွက်ပါဝင်တော်သူများမှာစပါတော့เนาะအားလုံးကိုကျွန်တော်ထူးပဲเนาะအခြေစုတင်ကြောင်းဖော်ပြပေးလို့ပါတယ်လို့เนาะတင်တော်အားလုံးကိုဖျားတကယ်တာ၍ကောင်းချီးပေးပါစေကျွန်တော်တို့အတင်းတော်ကလည်းအမြဲပါဝင်သူတည်တည်နဲ့တကွာအွန်လိုင်းပရိသတ်များချစ်ရှုခွန်အားယူတဲ့သူများကျွန်တော်တင်းတော်နဲ့အမြဲမိသားစုပေါင်းပေးလေရှိကြောင်းဖော်ပြသလိုကျွ
chesang, pun boy below my chipare. That's your alongo, copy barre. Online break the alongo, copy day, that's your jaru. And then a papa genet, I'll ring your genet, then on your duchen at a song, pun wedges or chimonian pigjalo, I'll ring your genet, then on your duchen at a song, pun wedges or chimonian go up, but die below me, chipa, you jay out chimian by a ye secret or ye. Nama Romian night picture about the season and a town of Santa Cunha and over Bala Naya, Sanini, Nana Quaranai, Chinga, Seneca with Yan Lancha with the Miangu Muni, Yaman Ditaji Pipari, Jer Alongo Copi Pari, Jer the Sauvina Pata Biro Lessata Nibi Pipari, did what really a big Lessata Mapchede or the Tamanduate Yari de Shibari, a general power point to TV do South Pimono, Tapiame Yari, Lessata Nide, Canari, Nyaji, Shibadi, Dari Dolidria, Sudan B Nanjau, Power nine jump to bay, and new trees or churchu lubare, lamesan in a coronite dima, pomoches or chimwanjing with your alumbe, copy barre, thin no mabe, piloma chipare, pirekama, genru, nanasa, le genru, thin organi, to bay, piercing trimu, piercing tajang le popia lubare, alum with your new trees or chuzure, a sunny, genru, pomwe pedro, the nigger in it, would you go where jay, Sunday garro, dilu vegero, online anime, lo map today, chow your satellite and a town of sunny, and a sena didima, your boy of mingla le shibare. Down Lame Terengunini, Nana Sena, I did the first reason to Jerusalem, I'm a pillow barre, Jeru, the Pish Cani, Alum, we out tissue will pit it, Nagwadoro, Jerome, we am up today, Lon Gemma, Tatia, the cool Jerusapi, Natown Doma today, Lame, but Terengunini Jai, Jeru, the Chanza Piaiwama, Suyare, Patuma Dutia, Tatiane, General Zagadin Yare, the South Pepon, Zagadian or Suma Biba, the main Zagadin, but now, not Suyara, no. But do the subfit daddy with these eight genia be the map chicham popiallo redigni, but much in your pit on yalle jeru tessipu, she gets a rutor lila 20 feet, I mean, tap me by say tight tessit o mamche, that out the dining ergua, sassette, poriuladria, sit down be nigel, popiallo red, arrow jeru deno ye, a duce, natessa ne patate, duce, yane patate, a matam, pongli, chipare, toothpick, a pavano to miagule jeru tube, jesuit and lo, tapi lessatate yari. Ne patat dale, to pay three as sit down by one nine jound to bay, a popia biluare, a piadki ye, Jesuro jound, Chanruga di sao ye piembo, no, Chanru di duemale, Chanru, o nichimingla, Chanru minigabe, sabono, nichimingla, guya, gujaru pigare, Chanru daro, then on your shija and now champshipare, a Chanru popia by phone number miado satuvi, by one nine jound popia biluare, not goro, Chanru minigabe, nichimingla, pigare, Jesuro jound. Nichimingla, BJ, Hagong and Dari, Wamio Yare, Nip Chetlu, Anlung to a Wamio Siapare, Tapiadke, Chizro Jau Chipare, Aronichimingla, B, Chowyane, Patate, Madame Pumian Chipare, or Beach Male, a Timbi Tavare, Robibio, Nichimingla, can you though to Mian and Gua, then or yet the Sawi Canamian to a three years sit down people, Popiadru, a two bit Haro Genru, the Jazza Pian Wone, Patapi, two box Sassete, Poemian Chete, voluntary stop, the not then doubt the Sapi. General Bawe, Alu, General Aya Baya, Sitted Jow, Aya Baya Le Apshigu, Jaya Mapshipari. At these a glaze set tower. No, at these a city is really at these a good in Duya Mapshipari. No, at these a good in Jami, Aro, General Pia Kadi, Matan Lilet, John Nelly, and Popia Jibari, General Bawin Shimjaine, Susu Bong Sayenga, Lia Guzan Nayau, Yangunga, Eri Dian Chowse, Binan Dian, those are called. Dozen Piana say of Pipaga say of Susabon Shia Guyab. Send me Pawames or Shia Guyab. But what she has it, Jobodo. I am in my heart, Jojama, Mammy Rose, so we don't jump out a lizzy job. Not so happy by me, so we Shia Guyab. Damn it, Degay young one is Samu Yola, Nea Consachia. Neani Samu Yola, dear Guza Nayo. Degay and Jerushi Samu Yoda, Lea Connorset, don't know where you are. Lea Consa Donya Bayo, the girl Shia Ne Guyama, Lea Consa Donya Bayo, Donya Joa, General Mabiro Baudo, Jaune Majau, Lale Mabu, Bono, Dari Le General Tubemita Yakanure, Nounesu Piane
ये भी जो मैं यहाँ आऊँ अभी था ये वाल बजाऊँ ना तो आई तो यहाँ जोड़ो जोड़ो लस आऊँ ने तो इसलिए म्याज ही जोड़ सीज़न यार एक काम नो ता चंद्र कुनी तो आप शे है ना लाले में भी वो अचाऊँ ने भी हम चाहो लाले सामु मपुरो ये जो द्वारो मम्मी रो वो सभी डिडाई में थाला इधर तो यहाँ जोड़ो उसी बारे ता जाओ ता अच्छा वे बो चंद्र को अच्छा वे कुनी पी बुद्ध ने ता ये खान रहे नाउ ने दिमाले ने ता चंद्र लोग देखा मा मम्मी नाइम उसो सो इरे ता खा रहे चुवी เปลี่ยนจอกจ้าไปว่าอะกว่าจอกมันจ้าတော့ကျွန်တော်တို့ဒီနှစ်သိပ်စုတွေအများကြီးပြင်ဆင်ထားတာဖြစ်ပါတယ်ဒါတွေအတွက်ကျွန်တော်တို့ကိုကူညီပေးဖို့ပေါ့เนาะဒါချူတင်မီမြတ်တာရက်ခံလို့ရေးကျွန်တော်ထုတ်ပြဒီစာစစ်နေတဲ့ point လေးတွေပေါ့အရေးကြီးဆုံး point လေးတို့ကျွန်တော်တို့တီချပြောတယ်အောက်မှာအဲ့ဒါပေးစတာမှာဒါမှမဟုတ်ထိတ်မှာဟုတ်တချို့ကစာရွက်တွေမတက်ဘူးစာမျက်နှာမတက်ဘူးကျန်းကောင်းစင်ဝင်စာရွက်တိုင်းတကယ်တော့တက်ကျန်းစာဖတ်ကြည့်လေကျန်းစာမှာရှင်းအောင်ခရစ်ဝင်ဆိုတာစာရွက်တိုင်းမှာကျန်းကောင်းစင်ပါတယ်လေအဲအဲ့ဒါတွေကပြင်းပြထန်ထန်မှရှောက်ခံရတာလေနော်ပြီးစာရွက်မဖြဲရအောင်စာရွက်ဖြဲပြမှုကြီးတယ်နော်စာအုပ်ကစာမျက်နှာ80ရှိတယ်
asamba ada, memang mumba ni. Ya kau zua asamba, korne zua asamba bau. Eh, ya kau kau asamba bau yang korne be, ni ada aman seorang be. Izra, Ibya, Idri la ye, Izra ka, kaji na cawang ni, mata cawang ni lih bau dia. Tapi kaji nak ku be sen lagi dah, eh ada aman seorang. Jui, hatu, sabi atizi, terlalu mah malu miao ni. Terlalu orang suka kuda, ten senza lagi dobo, no, nak buat lain ya lah. Sekarang ini cenderung yau dong se, sekarang pabu ramen luai u, suya bu suraroh dodo meluai lagi sape. Nada yau kuku cini kuku kuku ten correction lalu yau, ada kali pia lagi dah. Nama li pia ya correction tau ye, apa muci de, pia ya lama correction pia dah tu meluai u, nampi tercucu zirui ni pia dah, ti bale zirui ni pia dah le ti de, nampi tuai nampi tercucu sape kuku pia bi ayam apa pia kah dah le, jira lah pia bi ayam ni u dari ni liwi pia kah de, air le ti de. Pi, nak kau ni jangka deh, era leh cerut dia. Saya ko sah tu dah era leh dia. Pi, saya ko piok dah dia. Nau zoom saya deh piok dah leh ya piok deh dia ko. Ramai ni zaka longsing tu kualai piang piok lai, jana kong dia, na. Oh, cerut deh dino deh kat tujuh, toro ya doh. No, tujuh ni ada satu apa. Jasa ini deh tu leh cerut piang tempi lah. Dalam jasa ini lah, no. Jasa ini deh tu leh cerut piang tempi lah, na. Ro, dari cerut ini sih setah balik. Di piang cerut ni leh itu tu leh piok je ni. Joma orang sa pi dua orang so joma orang sa asam pi dia sura jia meli. Tekopi ini tekopi dia elu jia meli. Cuma elu masih jia lagi sih deh. No, cuma kaji ni, tane, makuai. Cuma jepal, ha ne, jepal makuai. Nange jia mabiu, zagui jia mabiu, jagau jia asam abau. Na eh, ada lirik mihai be. Mau sambil na sese so sese longsi ya. Alai mau pukul dia jauh, cuma jora mihai be. Na. Tapi so sahaja seni yang pukul dek, sakui yang jor, mianyi be, korsian yang pukul dek, zirui yang pukul dek, dana yang cipta dek, ah, ada dia pun mianthan, amat syukur amat pukul dek, na dali dek, na cuma mianthu bi dek, piada ke orang ini ada mianthu ini dek, piada ke orang mianthu dek, suruh leku jenih gua kuda senza, na gua kauji le, ayam mianthu ini lama, mianthu ini dek, piada ke orang tua, cuy mila mianthu ini nanti orang itu, semua biuli, tapi cuma piada ke orang ini dek, lema. Tak canggih roba betul, ajan cakau ini dah. Dari dia, ati sini pilih lu, nak lami apa mantin cak balik me. Pernah lomah re, pernah kuup cakar re, pernah kuup caya par re, ati sini jenuh pilih macam ni. Nah, dah jauh di lihat jor samu pura tu deh malle. Nampak jenjara kalle cak apa me? Ha, jenuh cuma sumaya ye. Ha, bajau maya tu le, macam ati jen cai deh jen fungsi apa? Tiap lomah re. Atau alam siyan eh datang jauh mana duri ramai siapa. Nah, alam suatu ini cene itu bapa macam ini pade, jore, pade, mayau, alam bimu cire, alam bimian tanta amat syukur alam siapa. Eh, lu, nah, dalih ucu demi popya jene, jero pipa gani piye ini tu sayau siapa. Ayi sayau lu matu yau samu yau ni bi, jene kuniau jene, ayi kuniau gua jero samu sau ne, tapi tu luar su dua jero
ဟိုစားပေါ့ဒီ first second third နဲ့အထူးစုတွေမှာတော့သူတို့မပါတော့နှစ်သိမ့်စုတော့သူတို့အစီအစဉ်ပြီးမှဖြစ်တယ်ဘာလို့သူတို့ကပို့တာ22ရက်နေကလေးကပို့လိုက်တယ်ဒါပေမဲ့လေရင်နေနောက်ကြတဲ့တကြောင်ကျွန်တော်ရှင်ရောက်တာနောက်ကြတယ်ဒါပေမဲ့ပြပပြိုင်တဲ့သူဒီမဆူရင်ပါနဲ့ဝမ်းသာတယ်နော်ဒေါ်ရူဇလင်းဖွန်နော်မဝီစာဝင်းချောနော်အဆန်ပန်နော်အဖွာ BI ကျွန်တော်ချီမှာနော်ပြိုင်တဲ့အထက်မှာအသက်83နှစ်စင်ကာပူကပြိုင်တဲ့အဖွာ BI ကျွန်တော်အထူးဂုဏ်ယူပါတယ်လို့အဖွာနဲ့မိသားစုဖျားကောက်ကြည့်ပေးပါစီမေတန်ဒါဆိုဂျူလီယာနော်အမေရိကကပြိုင်တဲ့ဂုဏ်ယူတဲ့ဆာရာကောနော်ဦးဂျူလီယာထွေးနော်နော်ဝက်ပုံရဲ့ခင်မုန်းတဲ့ကျွန်တော်ဂုဏ်ယူပါတယ်ဆောအေကလူမူနော်ဆောအေကလူမူပြီးတော့ဒင်ကမ်ဗင်နော်ပြီးတော့တီနာနော်ကျွန်တော်အားလုံးရက်ကော့တွေရှိပါတယ်တချို့ရောက်တဲ့မဝင်းဇာဝင်းချောရောက်ပြီးအဖွာ BI ရောက်ပါပြီတချို့တွေတော့မရောက်သေးဘူးကျွန်တော်အဲ့ဒါတွေကိုနှစ်သိမ့်စုတွေကျွန်တော်ပြန်ပို့ပေးမှာဖြစ်တယ်ဒါပြပမို့လို့လေရင်နဲ့လာတဲ့ကြောင့်အဲကျွန်တော်နားလေပြီးတယ်ပြီးတွင်နဲ့ပတ်သက်တာတွေကတော့ကျွန်တော်22ရက်နေ့မှာနောက်ဆုံးကိတ်ဆုံးပြီးသွားပြီဖြစ်တယ်လာမယ့်ပတ်ချိန်ကျွန်တော်အသေးစိတ်စကားတွေစုရတဲ့သူအားလုံးကိုကျွန်တော်အသေးစိတ်ကြေညာပေးမှာဖြစ်တယ်6ရက်နေ့မှာကျွန်တော်စုစင်းကြေညာပါမယ်အဲဝိပုကိုကွယ်ခြင်းဒီတနင်္ဂနွေ service ပြီးတဲ့အခါ73ရက်နေ့ကြာရင်တော့ကျွန်တော်အဲစုပီးခြင်းကိုကျွန်တော်အသင်းတော်မှာပဲဒီ online ကနေပဲရတဲ့သူတွေကိုကျွန်တော်ဒီမှာတခါတည်းခေါ်ပြီးတဲ့အခါစုပီးမှာဖြစ်ကြောင်းဖော်ပြလို့ရတယ်။အားလုံးကိုဖျားကောင်းကြီးပေးပါစေ။အားလုံးနှစ်သိမ့်စုပြိုင်တဲ့သူတွေရပြီလို့ယုံကြည်တယ်။အဲကျွန်တော်ပေးတဲ့စုကတည်တည်လေးပါဖျားသခင်အသင်းကိုတိထအကြီးကြီးပေးပါစေ။ကျွန်တော်စုနဲ့ပတ်သက်ပြီးပါဝင်တဲ့သူတွေကိုကျေးဇူးတင်လို့တချို့လည်းဖြည့်ဆွက်ပါဝင်ခြင်းတော်သူများအဲကျွန်တော်အသင်းတော်နဲ့ဆက်သွယ်ပါဝင်နိုင်ကြောင်းဖော်ပြလို့ရတယ်။အားလုံးကိုဖျားကောင်းကြီးပေးပါစေ။ကျွန်တော်အားလုံးဒီကမှတည့်ရပြီးနောက်ဆုံးကျွန်တော်ဓမ္မချင်းတဲ့နဲ့ chorus ကိုကျွန်တော်ယုံကြည်အားကိုးခြင်းကျူတဲ့နဲ့ chorus ကျူရည်လေးဆူတောင်းကောင်းကြီးခံယူလေးဒီကနေ့တနင်္ဂနွေဝပြုကိုးကွယ်ခြင်းကိုအဆုံးသတ်ကြပါစို့လာပြမှုပါချေလက်မမစေနာအရှင်လာတွင်ကြောင့်မပွဲပေးအများလာပြမှုပါရှင်ဘုရားကျေးဇူးတင်ပါတယ်ကိုရောနဲ့ရှောက်လို့ဘေးကင်းပါဤကိုရောလမ်းပြလို့လမ်းသာပါဤကိုရောကြွေးလို့စားရပါဤကိုရောထားလို့နေရပါဤကိုရောရဲ့ကျေးဇူးတော်ဟာကျွန်တော်ပေါ်မှာကြီးလွန်းလို့ကိုရောနာမှာပုံကြီးပါစေဒီကနေ့ကြောက်ရွံ့တွင် Faith Baptist Church အသင်းတော်ရဲ့ Facebook Page ကနေကြည့်ရှုနေတဲ့မြန်မာပြည်တစ်ပြည်လုံးနဲ့တစ်ကမ္ဘာလုံးကကြည့်ရှုသူအားလုံးကိုခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်နာမနဲ့ကျွန်တော်ကောင်းချီးပေးပါတယ်သူရဲ့တက်တာမှာကောင်းစားခြင်းကြွယ်ဝခြင်းဝမ်းမြောက်ခြင်းညီသက်ခြင်းတက်ရောက်စေပါကျမ်းစာရေးတဲ့သူအကုန်ကောင်းချီးပေးပါရယ်အထူးသဖြင့်စာဖြတ်တဲ့ဒိုင်များနဲ့တကွကျမ်းစာပြိုင်ပွဲတော်ပါဝင်သူအကုန်လုံးကောင်းချီးပေးပါ၏အထူးသဖြင့်အသင်းတော်ရဲ့ဘီတူချဲအတွက်ပါဝင်သူအားလုံးကောင်းချီးပေးပါ၏ရရှိတဲ့ကောင်းချီးကိုရေတွက်ပြီးအမှုတော်မြတ်အတွက်ပါဝင်သူအားလုံးကောင်းချီးပေးပါရယ်ကြည်ရှုသူများကောင်းချီးပေးတဲ့ကြည်ရှုသူတွေထဲမှာအဖို့အဖွားအဖေမင်းတော်ဦးလေးမိဘညီကိုမောင်နှမဆက်ဆက်မကလေးလူငယ်လူကြီးအားလုံးကောင်းချီးပေးတယ်မနေ့ကနေ့ချင်းမင်္ဂလာအောင်မြင်စွာပြီးဆုံးလို့နေ့ချင်းခံပြီးတဲ့သားတွေသမီးတွေအသင်းတော်၌သစ္စာရှိစွာပါတာ၍ပါဝင်နိုင်သောသူများဖြစ်စေပါအထူးဖြင့်ဘုရားရဲ့ကရုဏာလက်တော်သည်အားလုံးကိုစောင့်ထိန်တော်မူပါအထူးပဲဆုတောင်းလိုသည်မှာကျေးဇော်ကြောင့်ကျွန်တော်ဘီတူချဲဆောင်အောင်မြင်စွာပြီးဆုံးလို့ဒီတစ်ပတ်တွင်ထပ်ပြီးလက်ဆက်သတ်မဲ့အရာတွေလက်ဆက်သတ်တဲ့အခါမှာလိုအပ်သောအရာများတာ၍ပြည့်စုံမှာအထူးဖြင့်လာမယ့်စနေနေ့ငါရင်နေနဲ့ခုနှစ်နာရီမှာဘီတူချဲဆောင်ဖွင့်ပွဲကျေးဇော်ချီးမွမ်းခြင်းဘုန်းထင်ရှားလျက်အောင်မြင်စေပါကောင်းကင်မှာနတ်သားစီလိုဗိမာန်တော်ရဲ့တူးချက်အမှုမောနာသည်အောင်မြင်စီပါဖျားသခင်သူဖြစ်ဆွတောင်းတို့ဒီမှာစံစာရေးခြင်းနဲ့ပတ်သက်ပြီးတော့စာဖြတ်တဲ့အရာမှာလာမယ့်ပတ် Sunday မှာအမတ်စင်းနေနဲ့သူဖြစ်ဆုရတော်သူများကျင်ညာဖို့ရှိပါ යි 73ရက်နေနဲ့မှာဆုပြီးပွဲရှိပါ යි ထိုစီစဉ်နေကောင်းချီးပေးပါအထူးဖြစ်ကျွန်တော်တို့ဒီကနေ့မွေးနေ့ချရောက်တဲ့တော်အေးလှကောင်းချီးပေးပါကရောသမီးကြီးနဲ့တကွမိသားစုများကောင်းချီးပေးပါဒီကနေ့မွေးနေ့ရှင်အားလုံးကောင်းချီးပေးတဲ့မင်္ဂလာနေ့ပတ်လည်ကြောက်တော်သူကောင်းချီးပေးတယ်ဘုံတော်ဝင်စားတဲ့သူတွေရဲ့ချက်ရှိတဲ့မိသားစုတွေကောင်းချီးပေးတယ်အထူးသဖြင့်ဥသိမ်းထွေးခြေောက်အနေငယ်ထိခိုက်သောကြောင့်ဆေးရုံမှာကုသလျက်ရှိတဲ့ဥသိမ်းထွေးကိုသာ၍ချမ်းမာခြင်းနဲ့ပတ်ရတော်မူပါကျောင်းနာမမဖော်ပြပေမဲ့ဆေးရုံမှာကုသနေတဲ့သူတွေအကုန်လုံးချမ်းမာစေပါအနောနောသက်စိတ်သာ၍ချမ်းမာခြင်းနဲ့ပတ်ရပါရှိတဲ့ယောဂါတွေကလွတ်မြောက်ဖြစ်ဘုရားရဲ့လက်တော်ဆောင်ထိန်ပါဘုရားရဲ့ကိနာလက်တော်ဒီအားလုံးကိုစောင့်သိမ်းပါမြန်မာပြည်နဲ့ကမ္ဘာကြီးကောင်းချီးပေးပါတိတ်ခရရဲ့ဆရာကြီး
Doctor Union La Kanzaya, we not long up your Kinziba. Chowname Mopovia, we met the Unsay, the Unsesamari, Jamma, Jer Anne de Rigolon Chamaziba, Mamma Pima, Biuba, the Kimwiziba, Sipori, Yatanziba, Doka, Yadanari, Lumyang, Yoga, Kimwi, Jen, and Guap, Mamma Pina, Gavaji, who come Ji Pavia, Tayo Siba, Chishu, the Mabri, the Alum, Mamma Pina, Gavaji, who come Ji Pilia, the Ganita Babti, Pilu, Dotino, Ye, Banade, Seltun, Kainer, Guap, Bawanetama. Buenzaumia, Chimuan Dotami Pui Shimasta Anumpo, Kamji Piva, Piaya Gina Leto, the Mima Bina Gwaji Bodu Dragao, Chishu de Ma Brita Mia, Alumpo, Janima Sakala, Semeta Yopamicha, Camido Piaya, Nita Rodaro, Yishukret of Piaya, Jesudo, Kake Doka Yode Chima, Lampia Pusaunet, and Shino Vision of Piaya, Quega, Sama Genu di. They know Alum Bodu de Lagang, Chishu de Online Brita Mima Bina Gwaji Bodu de Lagao, Athendo Bodu de Lagang, Alum Bodu Gala, Seme. Kaunji Pavia, they are the sheet in Ibazido. Amen. Disconnected. Connected. Jesu de Mare, Jerichi Shukwan, you thought to Alungu Pia Kaunji Pivazi, Jerupiane to Sojabazu. They know Ah Lungu Jaru Tichede, they know to admit down Pilia Shibare. God bless you all.